ရှင်နေခေတ်စစ်ဘက်ဆိုင်ရာ drone တွေဟာနည်းပညာမြင့် AI စနစ်တွေနဲ့ဖွဲ့စည်းတည်ဆောက်ထားပြီးအကွာဝေးမြင်မာစွာပြန်တန်းနိုင်တာမကမစ်ရှင်များစွာကိုလည်းဆောင်ရွက်နိုင်မှာဖြစ်ပါတယ်။ဒီစွမ်းဆောင်ရည်မြင့် drone တွေကိုကမ္ဘာတွင်းမှာရှိတဲ့စစ်တပ်အများစုမှာတွင်တွင်ကျဲကျဲအသုံးပြုလျက်ရှိပါတယ်။ဒီနေ့ဗီဒီယိုမှာတော့ကမ္ဘာစွမ်းဆောင်ရည်အမြင့်ဆုံးစစ်ဘက်ဆိုင်ရာ drone 10 စီးကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီ drone တွေကိုဘယ်နိုင်ငံကစစ်တပ်တွေမှာအသုံးပြုလျက်ရှိတယ်ဆိုတာကျွန်တော်နဲ့အတူရှာဖွေလေ့လာကြည့်လိုက်ကြရအောင်လားခင်ဗျာ။ နံပါတ်10 Bayraktar TB2 ဒီ drone ဟာတူရကီနိုင်ငံထုတ်ဗတ်စုံ3ပေါင်းတူမဲ့လေယာဉ်တစ်စီးဖြစ်ပြီးလက်ရှိမှာယူကရိန်းနိုင်ငံနဲ့တူရကီနိုင်ငံတို့မှာထောက်လှမ်းရေးလုပ်ငန်းတွေနဲ့ကင်းထောက်မစ်ရှင်တွေအတွက်ဒီ drone တွေကိုအသုံးပြုလျက်ရှိပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား6မီတာခွဲနဲ့တောင်ပံအကျယ်12မီတာရှိမှာဖြစ်ပါတယ်။ဒီ drone ဟာအလေးချိန်အများဆုံး900ကီလိုဂရမ်အထိသယ်ဆောင်ပြန်တန်းနိုင်ပြီး၎င်းရဲ့ကိုယ်တဲ့အလေးချိန်ကတော့150ကီလိုဂရမ်ဖြစ်ပါတယ်။ Bayraktar drone မှာမြင်းကောင်ရည်1000အားကိုထုတ်လုပ်ပေးတဲ့ Rotax 912 IS engine တစ်လုံးပါရှိပြီးတနာရီကိုအမြန်နှုန်း220ကီလိုမီတာအထိပြန်တန်းမောင်းနေနိုင်မှာဖြစ်ပါတယ်။ဒါအပြင်ဒီမောင်းသူမဲ့လေယာဉ်ဟာပင်လယ်ရေထက်အမြင့်ပေ18000အထိပြန်တန်းနိုင်အောင်ဒါမကအချိန်အားဖြင့်လည်းနိုင်ပေါင်း28နာရီအထိဇက်တိုက်မောင်းနေပြန်တန်းနိုင်မှာဖြစ်ပါတယ်။ Bayraktar drone ကို2014ခုနှစ်မှာစတင်ပြီးတူရကီနိုင်ငံရဲ့လက်နက်ကင်တပ်ဖွဲ့နဲ့ဂျက်တပ်ဖွဲ့တွေမှာအသုံးပြုလျက်ရှိပြီးလက်ရှိမှာလည်းယူကရိန်းနဲ့ကာတာအစားရှိတဲ့နိုင်ငံတွေမှာလည်းအသုံးပြုလျက်ရှိပါတယ်။ နံပါတ်9 M25 Stingray ဒီ drone ဟာအမေရိကန်ပြည်ထောင်စုမှာထုတ်လုပ်ထားတဲ့ဝေဟင်စီဖြစ် drone တစ်စီးဖြစ်ပါတယ်။ M25 Stingray ကိုအမေရိကန်ရေတပ်ရဲ့လေယာဉ်တင်သင်္ဘောကြီးတွေပေါ်ကနေလက်ပတ်အသုံးပြုနိုင်စေဖို့အတွက်ဒီဇိုင်းဆွဲထုတ်လုပ်ထားတာဖြစ်ပါတယ်။ဒီ drone ကို F-35 ကဲ့သို့သောလေယာဉ်များကိုလောင်စာဆီပြန်လည်ဖြည့်တင်းရာမှာအဓိကအသုံးပြုသွားမှာဖြစ်ပြီးကင်းထောက်ခြင်းနဲ့မတူညီတဲ့ထောက်လှမ်းရေးမစ်ရှင်အမျိုးမျိုးကိုဆောင်ရွက်ရာမှာလည်းအသုံးပြုနိုင်အောင်မှာဖြစ်ပါတယ်။အကွာဝေးကီလိုမီတာ930အထိပြန်တန်းသွားလာနိုင်ပြီးတစ်ကြိမ်ပြန်တန်းမှုပြုလုပ်တိုင်းလေယာဉ်အစီးရေ4စီးထက်မနည်းစီဖြည့်ပေးနိုင်ဖို့ရည်မှန်းထားကြပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား15.5မီတာနဲ့တောင်ပံအကျယ်22.9မီတာအကျယ်ရှိတာဖြစ်ပါတယ်။ဒီ M25 Stingray drone မှာတနာရီကို620ကီလိုမီတာအထိပြန်တန်းနိုင်တဲ့ Rolls-Royce AE3007 engine တစ်လုံးကိုတပ်ဆင်ထားပြီးအလေးချိန်အားဖြင့်လောင်စာဆီ9.2တန်ချိန်အထိတင်ဆောင်နိုင်မှာဖြစ်ပါတယ်။ နံပါတ်8 AQ58 Valkyrie ဒီ drone ဟာအမေရိကန်ပြည်ထောင်စုမှထုတ်လုပ်ထားပြီးစစ်လေယာဉ်အမျိုးမျိုးအတွက်အစောင့်ကျက်ပေးဖို့အတွက်ဒီဇိုင်းဆွဲထုတ်လုပ်ထားတဲ့တာဝစ်ပစ်ကိုပြောက်မောင်းသူမဲ့လေယာဉ်ငယ်တစ်စီးပဲဖြစ်ပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား9.1မီတာတောင်ပံအကျယ်8.2မီတာရှိမှာဖြစ်ပါတယ်။ဒီ drone ကိုထောက်လှမ်းရေးနဲ့ကင်းထောက်မစ်ရှင်တွေမှာအသုံးပြုနိုင်ပြီး၎င်းရဲ့စွမ်းဆောင်ရည်ကိုမြင့်တင်ဖို့အတွက် RTS 600ကဲ့သို့သော drone ငယ်တွေနဲ့ဖွဲ့စည်းတည်ဆောက်ထားတာဖြစ်ပါတယ်။၎င်းရဲ့ကိုယ်တဲ့အလေးချိန်ဟာ944ကီလိုဂရမ်ရှိပြီးအများဆုံးအလေးချိန်2.8တန်အထိသယ်ဆောင်ပြန်တန်းနိုင်မှာဖြစ်ပါတယ်။ဒီ drone ဟာတနာရီကို882ကီလိုမီတာအမြန်နှုန်းဖြင့်အကွာအဝေး9600ကီလိုမီတာအထိသွားနိုင်ပြီးအမြင့်ပေအားဖြင့်လည်းပင်လယ်ရေမျက်နှာပြင်အထက်ပေပေါင်း4500အထိပြန်တန်းနိုင်မှာဖြစ်ပါတယ်။နံပါတ်9 Royal Wingman ဟာဩစတြေးလျနိုင်ငံမှာထုတ်လုပ်ထားတဲ့ကိုပြောက်ဘတ်စုံ3 drone တစ်စီးဖြစ်ပါတယ်။လေကြောင်းမစ်ရှင်တွေကိုညံညံသွေးမြင်မာစွာနဲ့အဖွဲလိုက်ဆောင်ရွက်နိုင်စေဖို့အတွက်ဒီဇိုင်းဆွဲထုတ်လုပ်ထားတာဖြစ်ပါတယ်။ဒီ drone ဟာသူ့ရဲ့ AI နည်းပညာစတင်ကိုအသုံးချပြီးမစ်ရှင်များစွာကိုလည်းကိုယ်တိုင်စီမံဆောင်ရွက်ဖြည့်ရှင်းနိုင်အောင်မှာဖြစ်ပါတယ်။၎င်းရဲ့စွမ်းဆောင်ရည်ဟာတိုက်လေယာဉ်နဲ့ဆင်တူပြီးမတူညီတဲ့လေယာဉ်အမျိုးမျိုးနဲ့လည်းအတူတကွပြန်တန်းနိုင်ပြီးလေယာဉ်ရဲ့ဦးခေါင်းပိုင်းကိုအမျိုးမျိုးသော modules တွေနဲ့ပြောင်းလဲတက်ဆင်အသုံးပြုနိုင်မဲ့တခြားစွမ်းရည်တွေနဲ့ဖွဲ့စည်းထားတာဖြစ်ပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား17.8မီတာတောင်ပံအကျယ်9.3မီတာရှိပြီးအကွာဝေးကီလိုမီတာ3900အထိပြန်တန်းသွားလာနိုင်မှာဖြစ်ပါတယ်။လက်ရှိဩစတြေးလျလေတပ်မှာ F-35 လေယာဉ်တွေကိုအထောက်အကူဖြစ်စေဖို့အတွက် Royal Wingman မောင်းသူမဲ့ drone တွေကိုအသုံးပြုနေတာဖြစ်ပါတယ်။ နံပါတ်6 Aksanger drone တွေကိုတူရကီနိုင်ငံရဲ့လက်နက်ကင်တပ်ဖွဲ့တွေအတွက်ထုတ်လုပ်ထားတဲ့စွမ်းဆောင်ရည်မြင့် drone တစ်စီးဖြစ်ပြီးကင်းထောက်ခြင်းနဲ့ရေကြောင်းကင်းလှည့်ခြင်းမစ်ရှင်တွေကိုအလျော်လျောက်ဆောင်ရွက်နိုင်မှာဖြစ်ပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား12.5မီတာတောင်ပံအကျယ်24.2မီတာကျယ်ဝန်းပြီးတန်ချိန်အားဖြင့်3.6တန်အထိအများဆုံးသယ်ဆောင်နိုင်ပြီး၎င်းရဲ့ကိုယ်တဲ့အလေးချိန်ကတော့950ကီလိုဂရမ်ဖြစ်ပါတယ်။ဒီ drone မှာမြင်းကောင်ရည်220အားကိုထုတ်လုပ်ပေး
မဲ့ဒီဇယ်အင်ဂျင်နှလုံးကိုတက်ဆင်အသုံးပြုထားပြီးတနာရီကိုအမြန်နှုန်း250ကီလိုမီတာအထိပြန်တန်းနိုင်မှာဖြစ်ပါတယ်ပင်လယ်ရေထက်အမြင့်ပေပေါင်း12200ပြန်တန်းချိန်နာရီ60နဲ့အကွာဝေး6500ကီလိုမီတာအထိပြန်တန်းသွားလာနိုင်မှာဖြစ်ပါတယ်နံပါတ်5 Bayraktar Akinjan ဒီဒရုန်းဟာအလိုလျောက်ပြန်တန်းနိုင်တဲ့ရန်ရင်တုစနစ်တွေနဲ့ထုတ်လုပ်ထားတဲ့မဟာဗျူဟာမြောက်စွမ်းဆောင်ရည်တူရကီနိုင်ငံထုတ်ဒရုန်းတစ်စီးဖြစ်ပါတယ်။ Bayraktar Akinjan ရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား12.2 မီတာတောင်မှန်အကျယ်မီတာ20ရှိမှာဖြစ်ပါတယ်။ဒီဒရုန်းဟာအလေးချိန်အများဆုံးတန်ချိန်6တန်အထိတင်ဆောင်ပြန်တန်းနိုင်ပြီး၎င်းရဲ့ကိုယ်တဲ့အလေးချိန်ကတော့1300ကီလိုဂရမ်ရှိမှာဖြစ်ပါတယ်။၎င်းမှာတက်ဆင်အသုံးပြုထားတဲ့ Turbo Prop Engine နှလုံးဟာမြင်းကောင်ရေ950အားကိုထုတ်လုပ်ပေးပြီးတနာရီကိုအမြန်နှုန်း361ကီလိုမီတာအမြန်နှုန်းနဲ့ကွာဝေး9500ကီလိုမီတာအထိပြန်တန်းနိုင်တဲ့အပြင်ပင်လယ်မျက်နှာပြင်ထက်အမြင့်ပေ4500အထိမောင်းနှင်ပြန်တန်းနိုင်မှာဖြစ်ပါတယ်။ဒါအပြင်အချိန်အားဖြင့်လည်း25နာရီအထိဇက်တိုက်မောင်းနေနိုင်မှာဖြစ်ပါတယ်။2020ခုနှစ်မှာ Bayraktar Akinjan 3 စီးဖြင့်တူရကီလက်နက်ကင်တပ်ဖွဲ့မှစတင်တာဝန်ထမ်းဆောင်ခဲ့ပါတယ်။နံပါတ်4 MQ9 Reaper ဒီ MQ9 Reaper drone ဟာမောင်းသူမဲ့လေငယ်တစ်စီးဖြစ်ပြီးအချိန်ကြာမြင်မာစွာနဲ့မြင်မာတဲ့ mission တွေကိုဆောင်ရွက်ဖို့အတွက်အမေရိကန်နိုင်ငံကနေဒီဇိုင်းဆွဲထုတ်လုပ်ထားတာဖြစ်ပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုကြည့်မယ်ဆိုရင်အလျား17မီတာတောင်မှန်အကျယ်မီတာ20ရှိတာဖြစ်ပါတယ်။အလေးချိန် 9.2 တန်အထိအများဆုံးသယ်ဆောင်နိုင်ပြီး drone ရဲ့အလေးချိန်ကတော့ 1.8 တန်ရှိတာဖြစ်ပါတယ်။၎င်းမှာတပ်ဆင်ထားတဲ့ Honeywell TPE 331 engine ကနေမြင်းကောင်ရေ900အားကိုထုတ်လုပ်ပေးပြီးတနာရီကိုအမြန်နှုန်း480ကီလိုမီတာထက်မနည်းပြန်တန်းနိုင်မှာဖြစ်ပါတယ်။ဒါအပြင် MQ9 Reaper drone ဟာကြာချိန်နိုင်ပေါင်း28နာရီနဲ့ပင်လယ်ရေထက်အမြင့်ပေပေါင်း9000အထိပြန်တန်းနိုင်တာဖြစ်ပါတယ်။ဒီ drone ကိုလက်ရှိမှာအမေရိကန်လေတပ်၊အီတလီလေတပ်နဲ့စပိန်လေတပ်တို့မှအသုံးပြုလျက်ရှိတယ်လို့သိရှိရပါတယ်။နံပါတ်3 Predator Sea Avenger ဒီ drone ဟာအလွန်လျင်မြန်တိကျတဲ့အမေရိကန်နိုင်ငံထုတ် drone တစ်စီးဖြစ်ပြီး၎င်းရဲ့ဒီဇိုင်းနဲ့လျင်မြန်နှုန်းကခက်ခဲကြမ်းတမ်းတဲ့အခြေအနေတွေမှာ၎င်းရဲ့ရှင်သန်နိုင်စွမ်းကိုတိုးမြှင့်ပေးထားနိုင်မှာဖြစ်ပါတယ်။၎င်းရဲ့ဖွဲ့စည်းထားမှုကိုကြည့်မယ်ဆိုရင်ကိုယ်တဲ့အလျား73မီတာတောင်မှန်အကျယ်မီတာ20ရှိမှာဖြစ်ပါတယ်။ဒီ drone ဟာအလေးချိန်အားဖြင့်တန်ချိန်9တန်အထိသယ်ဆောင်ပြန်တန်းနိုင်ပြီး၎င်းရဲ့ကိုယ်တဲ့အလေးချိန်ကတော့တန်ခွဲရှိမှာဖြစ်ပါတယ်။၎င်းမှာတနာရီကိုအမြန်နှုန်း940ကီလိုမီတာကိုပြန်တန်းနိုင်တဲ့တာဘိုဂျက်အင်ဂျင်တစ်လုံးနဲ့တိစောက်ထားတာဖြစ်ပါတယ်။အမြင့်ပေအားဖြင့်ပင်လယ်မျက်နှာပြင်ထက်ပေပေါင်း9000အထိပြန်တန်းနိုင်ပြီးကြာချိန်အားဖြင့်လည်း18နာရီအထိစက်တိုက်မောင်းတင်ပြန်တန်းနိုင်မှာဖြစ်ပါတယ်။လက်ရှိ American လေတပ်မှာ Predator Sea Avenger drone တွေကိုအသုံးပြုလျက်ရှိပါတယ်။နံပါတ်2 X47B ဒီစွမ်းဆောင်ရည်မြင့် X47B drone တွေကိုလင်းတင်သင်္ဘောကြီးတွေပေါ်ကနေမောင်းနှင်အသုံးပြုနိုင်ဖို့အတွက်အမေရိကန်နိုင်ငံမှဒီဇိုင်းဆွဲထုတ်လုပ်ထားတာဖြစ်ပါတယ်။ဒီ drone ဟာမစ်ရှင်ပေါင်းများစွာကိုဆောင်ရွက်နိုင်ပြီးသူ့ရဲ့ဒီဇိုင်းအနေထားကတော့ဆက်လက်ထုတ်လုပ်မဲ့မျိုးဆက်သစ် drone တွေရဲ့ရှေ့ဆောင်လမ်းပြဒီဇိုင်းတစ်ခုဖြစ်တယ်လို့လည်းဖော်ပြထားကြပါတယ်။၎င်းရဲ့ဖွဲ့စည်းတည်ဆောက်ပုံကိုလေ့လာကြည့်မယ်ဆိုရင်အလျား17.6 မီတာတောင်မှန်ကျယ်19မီတာနဲ့၎င်းရဲ့အလေးချိန်သယ်ဆောင်နိုင်စွမ်းက22တန်အထိသယ်ဆောင်နိုင်ပြီးသူ့ရဲ့ကိုယ်တဲ့အလေးချိန်ကတော့2တန်ဖြစ်ပါတယ်။၎င်းမှာတနာရီကိုအမြန်နှုန်း1100ကီလိုမီတာအထိပြန်တန်းနိုင်တဲ့ jet engine ကိုတပ်ဆင်ထားပြီးပင်လယ်ရေထက်ပေပေါင်း4200အထိပြန်တန်းနိုင်မှာဖြစ်ပါတယ်။ဒီမောင်းသူမဲ့ drone ဟာအကွာဝေးအားဖြင့်လည်းကီလိုမီတာ3900အထိကိုပြန်တန်းနိုင်မှာဖြစ်ပါတယ်။နံပါတ်1 RQ4 Global Hawk ဒီ drone ဟာအမေရိကန်ပြည်ထောင်စုမှထုတ်လုပ်ထားတဲ့ကင်းထောက်အမျိုးအစား drone တစ်စီးဖြစ်ပြီး၎င်းရဲ့အားသာချက်တွေကတော့အမြင့်ပေမြင့်မားစွာပြန်တန်းနိုင်ခြင်းပထဝီဝင် area တွေရဲ့ပုံရိပ်တွေကိုကြည်လင်သက်သားစွာပေးပို့နိုင်ခြင်းအချိန်ကြာမြင့်စွာတာဝန်ထမ်းဆောင်နိုင်ခြင်းအစရှိတာတွေပဲဖြစ်ပါတယ်။၎င်းရဲ့တိဆောက်ထားမှုကိုကြည့်မယ်ဆိုရင်အလျား14.5 မီတာတောင်မှန်အကျယ်မီတာ40နဲ့၎င်းရဲ့ကိုယ်တဲ့အလေးချိန်ဟာ9တန်ခွဲရှိပြီးအလေးချိန်အများဆုံးအဖြစ်16တန်အထိတင်ဆောင်ပြန်တန်းနိုင်မှာဖြစ်ပါတယ်။၎င်းမှာတနာရီကိုအမြန်နှုန်း629ကီလိုမီတာအထိပြန်တန်းနိုင်မဲ့အင်ဂျင်တစ်လုံးပါရှိပြီးအမြင့်ပေပေါင်း6000အထိပြန်တန်းနိုင်မှာဖြစ်ပါတယ်။ကြာချိန်အားဖြင့်လည်း34နာရီထက်မနည်းပြန်တန်းနိုင်ပြီးအကွာဝေးအားဖြင့်22,800ကီလိုမီတာအထိပြန်တန်းနိုင်မှာဖြစ်ပါတယ်။လက်ရှိမှာဒီ drone ကိုဂျပန်ကိုပိုင်ကာကွယ်ရေးတပ်ဖွဲ့နဲ့အမေရိကန်လေတပ်တို့မှအသုံးပြုလျက်ရှိပါတယ်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဒီဗီဒီယိုလေးကိုကြိုက်နှစ်သက်တဲ့ဆိုရင် like and subscribe လေးနဲ့အားပေးခဲ့ကြဖို့တောင်းဆိုပါရစေခင်ဗျာ